ကဗျာပွဲမှု fashion စိတ်တို့ကိုလိုက်ကငယ်သူမသိတဲ့ခင်ပါဟောချိန်ပြလွန်စရာပျော်ရွှင်တော့ချစ်ရဲ့နာစွာတို့နှစ်ယောက်ရဲ့ချစ်ဟာငြိမ်းချမ်းတဲ့ကန်စားတာနေမှာလမ်းဖြောင်းပြန်တာမဲ့ထင်နေတာ ဘာဘူး fashion ပြန်တွေးပြီးတော့မင်းကငါအားနာမိတယ်ငယ်သူမို့မှားခဲ့တော့လေမင်းကငါပြစ်မတင်ဘူးကွယ် ကိုချစ်ချင်ဒီနိုင်လေးတို့ညောင်တင်ညောင်ကြည့်စုံနိုင်တဲ့ခင်ဒီရမယ့်ဆိုင်ကင်းညောင်ကျုံညရလာလွမ်းခဲ့တဲ့ရာဒီအိုချိန်မှာကြောင်းခိုင်ကညောင်ညူပဲအောင်မှာ နေမင်း fashion စိတ်တွေလဲတိုင်းငယ်ရဲ့ဝိုင်းလွမ်းစရာရဲ့ရ